ဒီဗီဒီယိုမှာကော်ဖီအထွက်နှုန်းတိုးလာဖို့အပင်ကိုထိန်းသိမ်းစောင့်ရှောက်ပုံနည်းလမ်းတွေနဲ့အဓိကအရေးကြီးလိုက်နာတဲ့အချက်တွေကိုရှင်းပြပေးသွားပါမယ်။ရှမ်းမြည်နယ်တောင်ပိုင်းရွာငန်ဒေသဟာတောင်ပေါ်မြေမြင့်ဒေသမှာတည်ရှိပြီးတန်ရှင်းကောင်းမွန်တဲ့သဘာဝပတ်ဝန်းကျင်အနေထားရှိနေပါတယ်။ဒါကြောင့်ရေသွေးကောင်းမွန်တဲ့ကော်ဖီတွေထွက်ရှိလာနိုင်ဖို့လားလာကောင်းတွေရှိနေပါတယ်။ ဒါပေမဲ့ဒီဒေတာကော်ဖီချန်တွေဟာကမ္ဘာပေါ်မှာအထွက်နှုန်းအနည်းဆုံးအုပ်စုထဲမှာပါဝင်နေပါသေးတယ်။ရွာငယ်မြို့နယ်ညောင်အိုင်ရွာမှာနေထိုင်တဲ့ဦးတန်းအောင်ဟာကော်ဖီပင်စိုက်ပျိုးရေးလုပ်ငန်းကိုလုပ်ကင်လာတာနှစ်ပေါင်း30ကျော်ရှိနေပါပြီ။သူစိုက်ပျိုးထားတဲ့ကော်ဖီပင်2000ကျော်ရဲ့ကော်ဖီသီးထွက်ရှိမှုအခြေအနေကိုအခုလိုပြောပြထားပါဗျ။ အဲ့တော့ဘလွန်ဆိုခုလိုမြို့ကောင်းမြို့ကောင်းလည်းမပေါ်ဘူးတရံမြို့လို့ဆိုမှပေါ်တာဘာချာမှာတရံမြို့ချက်ဖြစ်နေတာတချံလုံးအဲ့ဒီလိုမြို့မြင်းနဲ့လက်ခုတ်ထောင်လုံးကောက်ပေါ်ဝတက်ခူးရတယ်ဘလူမှမတမဟာမရှိဘူးသူထွက်ချင်ခါထွက်လာပဲတည်ရနေကတည်လိုက်တယ်မတည်ရနေကမတည်ဘူးအဲ့တည်ရနေဆုတ်ကြလိုက်တာမတည်နေကတော့မဆက်ရဘူးပါလေ အရေးသွေးကောင်းတဲ့ကော်ဖီတွေရဲ့ဈေးနှုန်းကလည်းတဖြည်းဖြည်းမြင့်မားနေပါဗျ။ဒါကြောင့်မို့လို့တောင်သူတွေအနေနဲ့ကော်ဖီခြံကိုချိန်နှင်းငယ်ပို့ပေးပြီးထိန်းသိမ်းလိုက်ရုံနဲ့ထွက်နှုန်းတွေပိုကောင်းလာမှာဖြစ်သလိုဝင်ငွေတွေလည်းပိုတိုးလာမှာပါ။ကော်ဖီသီးအထွက်နှုန်းနည်းရတဲ့အကြောင်းတွေကိုဝင်းရော့ရဲ့ကော်ဖီကုန်စည်တန်ဖိုးမြင့်ဂွင်းဆက်စီမံကိန်းအရာရှိဥက္ကုကိုဝင်းကရှင်း
အရေးမရှိရင်မဖြစ်ဘူးပေါ့အဲ့ဒီအစွဲမျိုးကဆွဲထားတဲ့အချိန်ကျတော့သူတို့ကကော်ဖီမဆိုင်ခင်ကိုအရေးတွေအုပ်နေအောင်စိုက်တယ်နေရာမထိုးအောင်အရေးတွေအပြည့်စိုက်တယ်စိုက်ပြီးမှကော်ဖီစိုက်ကြတယ်အဲ့လိုမျိုးလုပ်တဲ့အတွက်ကော်ဖီဘင်းကအရေးပင်အောင်မှာမဖြစ်ဘူးလားဆိုဖြစ်ပါတယ်အပင်ဖြစ်တယ်သို့သောအသီးထွက်နှုန်းကျတော့တပင်းရင်းအသီးထွက်နှုန်းမှာစံချိန်မပြည့်မိဘူးဖြစ်တယ်တပင်း
ကျွန်တော်တို့ကတော့ကော်ဖီပင်ကျန်းမာပြီးအတိအများများသိနိုင်မှုအတွက်ကော်ဖီပင်တွေဟာ၃၀ရာခိုင်နှုန်းအရေးရဖို့လိုအပ်ပါတယ်။ဒါပေမဲ့အတိအထွက်ကောင်းမှုအတွက်ကတော့နေရောင်ခြည်တစ်ခုတည်းနဲ့မလုံလောက်ပါဘူး။ကော်ဖီပင်ဟာနေရောင်ခြည်ပဲရပြီးအစာချက်ဖို့အတွက်ညှိအောင်စာမလုံလောက်ရင်လည်းအတိမသိနိုင်ပါဘူး။ နေရောင်ခြည်ရပြီးအစာမလုံလောက်တဲ့အတွက်ရွက်တွေဟာအဝါရောင်ကိုပြောင်းသွားတာအတိုင်းတွေမှာအရွက်တွေမရှိတာကြောင့်အပင်သိဆုံးနိုင်ပါတယ်။ကော်ဖီပင်ကျန်းမာပြီးအတိအထွက်ကောင်းမှုအတွက်ဆိုရင်နေရောင်ခြည်အစာအာဟာရရေရိုးကိုလုံလောက်လောက်ရဖို့လိုအပ်ပါတယ်။ဒါတွေအပြင်ကော်ဖီတိအထွက်နှုန်းတိုးဖို့အတွက်ဆိုရင် ကော်ဖီတိခူးယူနီးဟာလည်းအရေးကြီးလာပါတယ်။သူအတီတီပေါ့သူအာဆုနဲ့ဖူးရှိနေပြီ။အဲကြောင့်မို့ဒီဖူးတဲ့နေရာမှာကိုကတလူမျိုးဆက်ဆွဆက်ဖြစ်နောက်နေ့အတီတီမဲ့နေရာမှာလည်းခိုင်းနေတာပါတယ်။ခူးတဲ့ချိန်မှာသူကသလုံးရှင်းမဲတဲ့အတီးပဲမခူးပဲနဲ့ဘလို့ရှိဆက်ဆွလိုက်တဲ့အတွက်သူက ခိုင်းတွေလျှောက်ပြီးအပင်တွေနာပြီးခိုင်းတွေလျှောက်တော့နောက်နေ့ဆိုင်အတီးမသေးတော့ကော်ဖီတီးခူးတဲ့ရာသီကုန်းချိန်မှာအပင်ကိုခေါင်းနှိမ်ထားတာဟာလဲအပင်ရဲ့အမြင့်ကိုထိန်းထားနိုင်ပြီးအကိုင်းခက်ဖြာထွန်းမှုကိုအားပေးပါတယ်ခေါင်းမနှိမ်ထားပါကအပင်ရဲ့အပေါ်ပိုင်းမှာသာအသီးရှိနိုင်ပြီးအောက်ပိုင်းမှာအသီးမရှိတာကြောင့်အသီးခူးယူရာမှာအခက်အခဲဖြစ်လာနိုင်ပါတယ်ဒါကြောင့်အပင်ကိုခေါင်
ဒီမှာကွက်တိကိုက်လိုက်တယ်ဒီမှာကွက်တိဖြတ်လိုက်တယ်ဖြတ်လိုက်တော့ဒီဒီကိုင်းတစ်ခုကကြီးလာရင်ဒါမျိုးဝေးများလာမယ်ဒီအလျံကြီးကွက်ဖြတ်သွားမယ်ဟုတ်လားအဲ့လိုမကွက်အောင်ဒီကနေ့မလုပ်ခင်းနဲ့တလောက်လောက်လုပ်ပြီးဒီကနေ့ချိုးလိုက်ပါအခုတို့အလွယ်လုံးရှင်လက်ကိုဒါမျိုးလက်သုံးလုံးလောက်ခံလိုက်အခုတို့လက်နဲ့ယောက်ျားလေးလက်သုံးလုံးလောက်ခံပြီးမှလက်မနဲ့တွန်းချိုးလိုက်ဒီကနေ
ရှမ်းပြည်နယ်တောင်ပိုင်းမှာအင်းဆက်ပိုးမွှားအနေနဲ့အတော်နှင်းတာကိုတွေ့ရပါတယ်။
Tabimele, Pinsi Tobo de Muha, the Chodo Saikin Drigo, Diditata, Piazini out, do ya bare. Pinsi Tobo go, Bologna Niamle Surago, Ukuko Winka, Shimyat Hamare. The Bingo Gilame, I'll buy and count him. But when I saw a new lame, a dear my mother, Amashio, via Semitina, a feminine killer. Tasso, eh? Chenainaga. Diet of Wallama, who win lobby. Without a saro, you do lanyard, baby over Mayaro, but when new lame. You're right, Guilam, Amashio, no? I'm a chillam. Tasso, eh? Who win before lying on GG Pau with Sammy, so eh? Then they look like a new one. So no look on up your damn you, you do ame, you do abilution. สักขีเนี่ยสักขีเนี่ยลดเนี่ยมาบ่มีชูไล่มั้ยอ่ะกางตรงนี้แล่นลงไปเลยอ่ะส่วนนี้ดิเทมาชื่อเนี่ยปูดิเทมาชื่อเนี่ยอู้หาได้ตีก่อนมั้ยอเปนหาปูกุสะขันเนี่ยบากะปูโทท่าได้เป็นซีเนี่ยป้องเนี่ยกันนี่เลตถั่วแล้วก็ข้อเพ็ดไล่ป่ะอเปนโกตะซ้องนี่ท่าข้อเพ็ดไปบีเตมอซีเนี่ยตบไปอ่ะบ่มั้ย ตามมาดาปกุนี่เนี่ยเป็งกันนี่ตะชาเป็งโอ้มะกู้สีไหนหมดโจติงกากวยไปไหนมาบ่าปูโทราเนี่ยเป็งโอ้อะคูโลဖြတ်ပြီးတုံးနှစ်ကြာမှာကော်ဖီတီးတွေပြန်လဲတီးလာမှာပါကော်ဖီအထွက်တိုးဖို့အဓိကလိုင်းနာရမယ့်အချက်တွေကတော့ကော်ဖီပင်တွေပေါ်အရိပ်ကျနေအောင်လုပ်ပေးပြီးရေဆွေးကြွေးရမယ်ကော်ဖီပင်ကိုခေါင်းနှင်ပေးပြီးကော်ဖီတီးမဲ့တွေကိုသာရွေးခုပေးရမှာပဲဖြစ်ပါတယ်ရှင်